မင်္ဂလာပါရှင်ကျွန်မကတော့ချီချိုဆမ်းပါဒီပီယုံမြင့်တန်ချားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမန္တလေးတိုင်းမိုးကုံမြို့ကိုစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲပြီးနောက်မြို့တွင်ကြောင်းမြတ်ထားပွဲဈေးဖြစ်တဲ့ကြောင်းမြတ်ရနာဈေးတွေပိတ်ထားရပြီးဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပိတ်ထားရတယ်လို့မြို့ကံတွေကပြောပါတယ်ကြောင်းမြတ်ရနာထားပွဲဈေးပိတ်ထားရတာကြောင့်ကြောင်းမြတ်ရောင်းဝယ်ရေးတွေရပ်ထားရတယ်လို့ကြောင်းမြတ်ရောင်းဝယ်သူတယောက်ကပြောပါတယ်မိုးကုံမြို့တွင်မှကုန်စည်နှုန်းတွေကပုံမှန်ပဲရှိနေပြီးဒေသခံတွေကတော့လေကြောင်းနဲ့ထမံတက်ခိုက်ခံရမှာကိုစိုးရိမ်နေတာတွေရှိတယ်လို့ပြောပါတယ်။မိုးကုတ်မြို့ပေါ်မှာလည်းဘုံကျဲခံရမယ်လို့အွန်လိုင်းပေါ်မှာချိတ်ချောက်ခံထားရတဲ့နေအိမ်တွေနားကဒေသခံတွေလည်းမနေရတော့ပဲအိုးအိမ်စုံခွာပြောင်းရွှေ့သွားကြပြီလို့ဒေသခံတဦးကပြောပါတယ်။အခုချိန်မှာတော့ဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပိတ်ထားတာကြောင့်လည်းဆက်သွယ်ရေးပြတ်တောက်နေပြီးဘယ်အချိန်မှပြောင်းရမယ်ဆိုတာကိုတော့မသိရသေးပါဘူး။မိုးကုတ်မြို့အရှေ့ပိုင်းလေဦးရက်ွက်နဲ့အနောက်ပိုင်းလူထရက်ွက်ကိုစစ်ကောင်စီတပ်ကနိုဝင်ဘာလ17ရက်ည7နာရီဝန်းကျင်မှာလေကြောင်းပုံကျဲခဲ့တာကြောင့်ပြည်သူ9ယောက်သေဆုံးခဲ့ပါတယ်ရှင်လာမယ့်2025ခုနှစ်မှာမြန်မာနိုင်ငံကလူဦးရေ2,000,000လောက်ကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးဖို့စီစဉ်နေတယ်လို့ကမ္ဘာစာနာရိက္ခာအစီအစဉ် WFP ကပြောပါတယ်ကေခိုင်ပေးပို့ထားပါတယ်ရှင်လာမယ့်2025ခုနှစ်မှာမြန်မာနိုင်ငံကလူဦးရေ200,000,000လောက်ကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးဖို့စီစဉ်နေတယ်လို့ကမ္ဘာစာနယ်ရေးခအစီအစဉ် WFP ကနိုဝင်ဘာလ20ရက်နေ့မှာထုတ်ပြန်ထားပါတယ်မြန်မာနိုင်ငံရဲ့ပဋိပက္ခဖြစ်ပေါ်ရာနေရာဒေသတွေကိုအရေးပေါ်အကူအညီအထောက်အပံ့တွေတည်ရှာရောက်ရှိနိုင်အောင်ဒေသခံအဖွဲ့အစည်းတွေနဲ့လက်တွဲပြီးလှုပ်ဆောင်ဖို့စီစဉ်ထားတယ်လို့ဆိုပါတယ် WFP ဟာလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးဝန်ထမ်းတွေနဲ့အတူကျွန်တော်တို့ရဲ့အကူအညီအထောက်အပံ့တွေဟာနေရာဒေသမရွေထိခိုက်လွေဆုံးလူတွေစီတိရှာရောက်ရှိနိုင်ဖို့နည်းလမ်းအမျိုးမျိုးကိုရှာဖွေတော့မှာဖြစ်ပြီးဗပောင်းစုံနဲ့ဆက်လက်ညီနိုင်ဆွေးနွေးတော့မှာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ် Michael Danfo ကပြောပါတယ် WFP ဟာမြန်မာနိုင်ငံမှာအကူအညီတွေပေးရနေတဲ့အကြီးမားဆုံးလူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့အစည်းဖြစ်ပါတယ် WFP ရဲ့အထောက်အပံ့တွေထဲမှာပဋိပက္ခတဲ့ခန်းစားရသူတွေအတွက်အရေးပေါ်ကိစ္စရေးအထောက်အပံ့တွေအပါအဝင်ကလေးငယ်တွေမိခင်တွေနဲ့ HIV TV ဆေးကုသခံယူနေသူတွေအတွက်အဟာရအထောက်အပံ့တွေပေးရတာရဲရော့လူထုကြက်ကြက်ခံနိုင်စွမ်းမြင့်တင်ရေးအစီအစဉ်တွေပါဝင်ပါတယ်ဒီလိုအကူအညီတွေကိုစစ်ကောင်စီရဲ့ခွင့်ပြုချက်နဲ့လှူဆောင်မယ်ဆိုရင်အကူအညီလိုအပ်နေတဲ့သူတွေစစ်ဘေးကြောင့်ဒုက္ခရောက်နေကြတဲ့သူတွေစီလူမှုကူညီကိစ္စရေးတွေရောက်ရှိနိုင်မှာမဟုတ်ဘူးလို့ CIDPK ရဲ့ဒုတိယညွှန်ကြားရေးမှူးဆရာစောခေးလေကထောက်ပြပါဗျာ Humanitarian principle ကိုလက်ဝယ်ကန်ထားပြီးတော့စစ်ရေးနဲ့လုံးဝမပတ်သက်တဲ့ဟို CBOCSO တွေပြီးတော့ကျွန်တော်တို့အဖွဲ့ရှိနဲ့တကောင်ကျွန်တော်ရဲ့မိဖက်အဖွဲ့ရှိနေတဲ့လူကောင်လုံးနေတော့အကောင်ဆုံးပေါ့နော်ဘာဖြစ်လို့ဆိုတော့ဝီကြီးတွေနဲ့အထောက်အပံ့တွေဒါမြန်မာပြည်ကနေပြီးတော့တဆင့်လာမယ်ဆိုရင်အဲ့ဒီငွေကြီးကိုပုံစံအမျိုးမျိုးနဲ့စကားစားတော့သူကထိန်းချုပ်မှာပဲနေစကြော်ဖြတ်တဲ့ဒီအကူအညီပေးဒါတခုကတော့အထီးရောက်ဆုံးပဲပေါ့နော်လိုအပ်တဲ့လူတွေစီကိုကျွန်တော် direct အချိန်မြန်မြန်အတွင်း risk အနည်းဆုံးနဲ့ဘသူရဲ့ထိန်းချုပ်မှုအောက်မှာမရှိဘဲနဲ့သူတို့စီကိုကျွန်တော်ပေးလို့ရတယ် WFP အနေနဲ့လေလိုအပ်တဲ့နေရာတွေကိုအကူအညီပေးရမှာဓာတ်ရိုက်ရောက်ရှိနိုင်အောင်အာရခတက်တော့ AA နဲ့ပြောဆိုဆွေးနွေးပြီးမြေပြင်မှာလက်ရှိကူညီပေးရလှုပ်ဆောင်သူတွေနဲ့ပူးပေါင်းလှုပ်ဆောင်နိုင်တယ်လို့ရခိုင်ကစစ်ဘေးရှောက်အရေးကူညီဆောင်ရွက်ပေးနေတဲ့ဆရာဝင်ဟင်အောင်ကပြောပါတယ်စစ်ကောင်စီနဲ့ဆွေးနွေးတဲ့အပိုင်းကဆွေးနွေးပေါ့စစ်ပြေရှောင်းနဲ့ရှိတဲ့အပိုင်းကကြာရင်ဒီအရခတက်တော်ထင်းချုံထားတဲ့နေရာတွေမှာရှိတဲ့အရခတက်တော်နဲ့လေသူတို့နဲ့ကြားမှာပေါ့ဆိုရင်ဒီ channel တစ်ခုဖွင့်ပြီးတော့စကားပြောဆိုဖို့လိုတယ်လို့မြင်တယ်စစ်ကောင်စီဖက်ကနေတရင်လာတဲ့ပုံစံမျိုးမဟုတ်ဘဲနဲ့ဒီဘက်ကတခြား language တွေဖြစ်တဲ့ဒီ Bangladesh တို့ဖက်ကပြီးဒီအိန္ဒိယဖက်ကနေပြီးတော့သူတို့ပစ္စည်းတွေတည်ယူလာတော့ပစ္စည်းတွေကိုဖြန့်ဝေဖို့အတွက်ဒီလူသားချင်းစာနာထောက်ထားမှုဆိုင်ရာလမ်းကြောင်းဖိနာတို့ကိုသူတို့လုံးနေတော့သူတို့ရနိုင်တဲ့အပိုင်းတွေရှိပါတယ်။အဲ့ဒါတွေကိုလုံးမဲ့ဆိုရင်တော့ကျွန်တော်တို့မြေပြင်ကကူညီနေတဲ့ဒီတခြား CSO တွေရှိပါတယ်။ကျွန်တော်တို့လိုလူမှုပရာဟိတအဖွဲ့တွေရှိပါတယ်။ဒီအဖွဲ့တွေကလည်းကျွန်တော်တို့ကြိုဆိုပြီးတော့ WFP နဲ့ပူးပေါင်းဆောင်ရွက်ဖို့အတွက်အဆင့်သင့်ရှိတယ်။လက်ရှိမြန်မာနိုင်ငံမှာလူ၄ယောက်မှ၁ယောက်နှုန်းနဲ့လူဦးရေပေါင်း 13.3 သန်းဟာစာနေအခါမလုံလောက်မှုကိုရင်ဆိုင်နေရပါတယ်။လူဦးရေ 3.5 သန်းနီးပါးဟာပဋိပက္ခကြောင့်ဦးမေအိမ်မေဖြစ်ကနေရစွခေါ်တိမ်းရှောင်နေကြရပါတယ်။
2024ခုနှစ်အတွင်းမှာမြန်မာနိုင်ငံတဝန်းကလူဦးရေ 1.8 သန်းလောက်ဟာ WFP ရဲ့အကူအညီအထောက်အပံ့တွေရရှိခဲ့တယ်လို့လည်းသိရပါတယ်။ကျွန်မကေခိုင်ပါ။ DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချူချူဆမ်းမကျေးဇူးတင်ပါတယ်ရှင်။